မတ်လ14ရက်တနင်္ဂနွေနေ့ကထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပခဲ့တဲ့မြမငင်းချမ်းရေးအတွက်ဆုတောင်းပွဲအခမ်းအနားသတင်းကိုဒေါ်စောလဲ့နန္ဒာကပေးပို့ထားပါတယ်ရှင်။ဟုတ်ပါရဲ့ဒီပွဲကိုအမျိုးသားကျန်းမာရေးနဲ့ပညာရေးကော်မတီကဦးစီးပြီးတော့ကျန်းမာရေးမြန်မာပြည်စုပေါင်းကျင်းပကြတာပါ။ဒီနေ့ဗမာပြည်သူပြည်သားတွေအားလုံးခံစားနေရတဲ့စစ်အာဏာရှင်စနစ်အောက်ကနေလွတ်မြောက်ဖို့အတွက်ကျွန်တော်တို့လုပ်တာပါ။တန်ခါ၅ပါးကိုဆွတ်ကတ်ခဲ့ပြီးတော့ဒီမိုကရေစီအရေးတော်ပုံတွင်ကြဆုံးခဲ့တဲ့ရဟန်းရှင်လူတွေကိုအမျှဝေပေးကြပါမယ်။တိုင်းရင်းသားဒေသစစ်ပြေးဒုက္ခတွေအတွက်လည်းရည်ရွယ်ဆူတောင်းခဲ့ကြပါတယ်။အခုဗမာပြည်ရဲ့အရှိဘက်ချမ်းကရင်နေတဲ့ IDP ဒေသတွေနဝတနာအဖစစ်ရှင်ရေးလောက်ပြီးတော့အိမ်နေမရှိတယ်လူတွေမတရားခိုက်နေလူတွေကိုအမျိုးသမီးတွေကိုမတော်တော်เนาะအာရမပြုကျင့်တယ်ဒါတွေဟာဒါမတရားတဲ့အမှုတွေပါလားတူပြပနိုင်ငံတချို့မှာလည်းဗုဒ္ဓဘာသာဝင်နေတာမကခရစ်ယာန်အစ္စလမ်စသည်ဘာသာအလိုက်ဆူတောင်းပွဲတွေကျင်းပကြပါတယ်ဒီပါဒီတမန်တော်ကိစ္စမိဒုရီယာမိတံဃာတရဏံကိစ္စမိမြမပြည်ငင်းချမ်းရေးကဘာလုံးဆန်ရဆူတောင်းပွဲကိုနှစ်စဉ်မတ်လဒုတိယပတ်ရင်တနင်္ဂနွေနေ့ကိုတက်မှတ်ပြီးကျင်းပခဲ့တာဟာအခုဆိုရင်စိတ်နှစ်ရှိသွားကြပါလိမ့်ရှင်။